မတ်မင်္ဂလာပါဗစီတီဗီကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါဗစီတီဗီပရိသတ်ကြီးကိုပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ခြေစဉ်အနှံ့ဆိုးထွက်တာကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဘယ်လိုနည်းလမ်းတွေကခြေစဉ်အနှံ့ဆိုးထွက်တာကိုကာကွယ်ပေးနိုင်မလဲဆိုရင်ပထမဆုံးအချက်ကအပြင်းအပြန်လာတိုင်းခြေထောက်ဆေးဖို့မမေ့ပါနဲ့ခြေထောက်ဆေးထွက်တယ်ဆိုတာတစ်နေ့ပတ်လုံးကတ်တွယ်နေတဲ့အညစ်အကြေးတွေဖုန်နေကြောင်းလည်းဖြစ်နိုင်တဲ့အတွက်အပြင်းအပြန်ရောက်လာရတဲ့ခဏနာပြီးတော့ခြေထောက်ကိုအရင်သွားဆေးတာမျိုးအေးရဝင်ကနေခြေထောက်ဆေးပြီးမှအိတ်တာမျိုးလုပ်ပေးတင်ပါတယ်နောက်တစ်ချက်ကတော့ဖက်နှက်ကိုစီစနစ်တကျစီပါခြေစီထွက်တာကိုကာကွယ်ခြင်းနဲ့ဆိုရင်ဖက်နှက်ကိုပြောင်းစီဖို့လည်းလိုအပ်ပါတယ်တချို့ကဒီတရံထဲကိုပဲမပြတ်မချင်းဆေးကြောတာမျိုးလည်းမရှိပဲထပ်တလဲလဲစီးတတ်ကြပါတယ်အဲ့ဒီခါမှာဖက်နှက်နဲ့ခြေထောက်ကချွေးတွေဟာအထိများလာပြီးတော့ဖက်နှက်မှာရောခြေထောက်မှာပါအနံ့ဆိုးတွေထွက်လာတတ်ပါတယ်ဖက်နှက်ချွတ်တဲ့အခါမှာလည်းတရံနဲ့တရံအပေါ်ထပ်တာမျိုးမလုပ်ထားသင့်ပါဘူးနောက်တစ်ချက်ကတော့ခြေထောက်ကိုစားနဲ့နှစ်ရချတစ်ခါလောက်တန့်စေပေးပါ။သူများရဲ့ထက်ခြေစီပိုးထွက်တတ်ပြီးခြေစီအနှံ့ပြင်းတဲ့သူတွေဟာတစ်ပတ်ကိုနှစ်ရက်လောက်ရေနွေးနဲ့စားနဲ့ရောစင်ပြီးခြေထောက်ကိုဆေးပေးတင်ပါတယ်။ဒီနည်းလေးကိုပုံမှန်လုပ်ပေးသွားမယ်ဆိုရင်ခြေပေါ်မှာရှိတဲ့ချွေးပေါက်လေးတွေကပွင့်ထွက်လာပြီးတော့ခြေစီအနှံ့ဆိုးထွက်တာကိုတတ်တာသွားစေပါတယ်။နောက်တစ်ချက်ကတော့ခြေချောင်းလေးတွေကိုလေဝင်အောင်ထားပါတခါတရံမှာခြေချောင်းလေးတွေကြားထဲမှာချွေးတွေအောင့်နေတက်ပြီးတော့အဲ့ဒီချွေးတွေကနေတစ်စင်းအနံ့သက်တွေဖြစ်လာစေပါတယ်ဒါကြောင့်မို့လို့ဖက်နှက်ကိုတခါတရံချွတ်ထားပြီးခြေချောင်းလေးတွေကိုလေတလက်အောင်ထားပေးဖို့လိုအပ်ပါတယ်နောက်ဆုံးချက်ကတော့စပရေးသုံးပေးပါအနံ့လည်းသိပ်မပြင်းအဆီလည်းသိပ်မများတဲ့စပရေးမျိုးကိုခြေဖဝါးမှာတခါတရံဖြန့်ပေးတင်ပါတယ်ခြေထောက်အေးစေတဲ့စပရေးမျိုးဆိုပို့ပြီးတော့ထိရောက်ကောင်းမွန်ပါတယ်ကဲပရိသတ်ကြီးဒီအချက်လေးတွေကတော့ခြေစဉ်အနှံ့ပြင်းပြထွက်တာကိုဖယ်ရှားပြေးနိုင်တဲ့နီးလန်းလေးတွေပဲဖြစ်ပါတယ်။ဒီလိုအကြံဉာဏ်နီးလန်းကောင်းလေးတွေကိုဗစီတီဗီကနေအမြဲတင်ဆက်ပေးနေသလိုအလှပရှိရာစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုလည်းဗဟုသုတအနေနဲ့အမြဲတင်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးဖို့အမေပါနဲ့။